နေရမောမနက်ခံလိုက်ရတဲ့ကောင်းလေးတယောက်နဲ့ Advanced Server ကစိတ်ဝင်စားစရာ update တရင်များမင်္ဂလာပါ One Shot 7ပြိသက်ကြီးဒီနေ့ပထမအဦးဆုံးစိတ်မကောင်းစရာကနေရမောကကောင်းလေးတယောက်နေရင်ချိုင်ရင်နက်ခံထိသွားပါလေအဲဒီကိုတန်ငယ်ဆော့မြောင်းချိန်ကြီးထားတော့လင်းကတန်ငယ် main room video ထဲမှာတအားကျမ်းလာသလိုလင်းရဲ့ attribute physical attack growth ကိုလည်းခြေထောက်သမားနှင်းကားကနေ6ချီဆော့ချလိုက်တာဆိုတော့လင်းရဲ့ဓာရီတန်ကြီးတက်ပြီး damage သိပ်ပြီးတော့မကိတ်တော့ပါဘူးနောက်တစ်ကောင်ကကြာတော့မြောင်းမသမီးတစ်ကောင်ဖြစ်တဲ့ CC buff ခံရတာပါCC က early game မှာဝီးတယ်ဆိုလို့ CC ရဲ့ attribute physical defense ကို18ကနေ23ထိရဲ့ base magic defense ကို10ကနေ25ထိရဲ့တိုးပေးထားတဲ့အပြင် A1 base damage ကိုလည်း6085ကနေ6090ထိတိုးပေးထားပါတယ် CC ကအရင်ကထက်နည်းနည်းလေးပူမာပြီးနည်းနည်းလေး damage ပူထွက်လာတယ်ပေါ့ဗျာနောက်ထပ် buff ခံရတာကတော့ Nolan မောင်းအရင်တစ်ခါတုန်းက Nolan ကို nerf တာအရန်ပြော့သွားတာတွေ့ရလို့ဒီတစ်ခါ update မှာတော့လူလန်ကိုနည်းနည်းလေးပြန် buff ပေးထားတယ်ဆိုပြီးသူရဲ့ ultimate base damage ကို120 180ကနေ180 240အထိတောင်မှတိုးပေးလိုက်တာဆိုတော့လူလန်ရဲ့ကတ်ကြီးကြီးနဲ့လိုက်ညက်တာကအရင်ငါးချက်ပို့ပြီးတော့အသေးသေးသာနာလာတော့မှာပါ hero buff နဲ့တည်းရဲ့နောက်ဆုံးတစ်ကောင်ကကြာတော့မထွက်လာသေးတဲ့စုယိုးပါစုယိုးကလက်ကိန်းမှာအရန်ချမ်းမိမဲ့အာလီနဲ့မိကိန်းမှာ damage သိမ့်မထွက်လို့အာလီနဲ့မိကိန်းမှာ damage တိုးပေးလိုက်ပြီးလက်ကိန်း damage ကိုတော့နည်းနည်းလေးလျှော့လိုက်ပါတယ်ဟီးရိုတင်ဆူယိုရဲ့ skill 2 damage by trap casting skill 2ကိုအချက်ထည့်ရုံနဲ့ထွက်တဲ့ damage ကို432 632အပေါင်း360 physical attack ကနေ6984 240ရာခိုင်နှုန်း extra physical attack ထိတင် skill 2ကိုတခဏဖိထားရင်ထွက်တဲ့ damage ကို180 260အပေါင်း150ရာခိုင်နှုန်း physical attack ကနေ250 410အပေါင်း100ရာခိုင်နှုန်း extra physical attack ထိရနေSkill 2ကိုဖိထားရင် Skill 2က enhance ဖြစ်သွားတဲ့အခါထွက်တဲ့ damage ကိုလည်း324 468 280ရာခိုင်နှုန်း extra physical attack ကနေ450 950 180ရာခိုင်နှုန်း extra physical attack ရဲ့ဆိုပြီးအတီးတီးတိုးပေးထားပါလေ Hero buff နဲ့တွေ့ပြီးတော့ battlefield adjustment တွေကိုလည်းဆက်ပြီးတော့ပြောပြပါဦးမယ် battlefield adjustment အနေနဲ့ကတော့ buff လာလာလူရက်တဲ့ကောင်းနေရန်ကအနေငယ်တက်တာသွားအောင် junglery နဲ့အတူကိုတင်းဘက်ကတခြားလိန်က hero တွေ buff လာလူရင်ဘဖာရရဲ့ရွှေနဲ့ experience ကဂျန်ဂလာကပဲအပြည့်အဝရရှိသွားပြီးလာလူတဲ့ကောင်ကဘာဆိုဘာမှရမှာမဟုတ်တော့ပါဘူးဒီနေရာမှာတခုတော့ကန့်သတ်ချက်ရှိပါတယ်ဂျန်ဂလာကဘဖလာလူနေတဲ့ကောင်ရဲ့အနီးနားမှာတော့ရှိနေဖို့လိုပါတယ်ဂျန်ဂလာကအောက်ကလိန်မှာရှိနေတော့ဒီမိတ်ကအပေါ်လိန်ကဘဖကိုကူးစားသွားမယ်ဆိုရင်တော့ဖီယော experience ကကူးစားတဲ့ကောင်ကပဲရသွားမှာပါနောက်ထပ်ချွင်းကြားတစ်ခုလည်းရှိပါသေးတယ်ဒီအဖက်ကဘတ်ဖာရရဲ့ဂိုးနဲ့ experience ကိုပဲဂျန်ဂလာကရရှိမှာပါဘတ်တက်လို့ရတဲ့ special effect ဥပမာ blue buff red buff effect မျိုးတွေကိုတော့လက်စရတဲ့ hero ကပဲရရှိအောင်မှာပဲဖြစ်ပါတယ်ဘလို့ပဲဖြစ်ဖြစ်ဘတ်ဘလူးခံရတဲ့ရန်ကအနေငယ်တော့တတ်တာရရသွားမယ်လို့လည်းထင်ပါတယ်ကဲဒီနေ့ video လေးကတော့ဒီလောက်ပါပဲဗျနောက်နေ့တွေမှာလည်း video အသစ်တွေနဲ့အတူပြန်လာခဲ့ဦးမှာမလို့ channel လေးကို subscribe လုပ်ခဲ့ပြီးခေါင်းလောင်းလေးကိုလည်းတီးပေးခဲ့ကြပါဦးအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ